ဟိုရင်းနေနဲ့တမွန်ကြိုးစားသေးတယ်ဒါပေမဲ့ဟိုကံမဆန့်လို့လာမသိဘူးအများကြီးပြတ်တယ်ပြတ်တော့ကိုတယောက်တည်းစင်မပြေတော့အဲ့လိုဆက်ပြီးရောရိုက်မယ်ပေါ့နော်လက်တခြားအဲ့လိုပရိုဂျူဆာနဲ့တွဲရိုက်မယ်အဲ့လိုလဲကြိုးစားရပြတ်တယ်ဆိုတော့ထုတ်လို့ရတယ်နည်းနည်းစိတ်လျှော့ထားတယ်ဟိုတရုတ်ဆောင်တယောက်အနေနဲ့ပို့ပြီးရောအရင် ကျိုးစားလိုက်အောင်မယ်ပြီးတော့အဓိကစိတ်ရှုံးမခံနိုင်တာတမောအဲ့လိုစိတ်ရှုံးရင်ဟိုမနေတတ်ဘူးဆိုတော့ပရိုဂျူဆာတယောက်အနေနဲ့ဆိုလို့ရှိရင်ဟိုလောရမဲ့တောင်းယူရမဲ့အပိုင်းအများကြီးရှိရခါကြတော့လေမလုံနိုင်သေးပါဘူးဟုတ်ခြိုက်ထားတာဆယ်ကားလောက်ရှိတာဆယ်ကားကျော်တဲ့အခုပါလာလာတင်ပြီးသွားပြီဟိုဒီသခင်ကြီးတင်မယ်ပြီးလို့ရှိရင်စက်တလပိုင်းကျန်ဘူးနေတို့တင်မယ်ဆိုတော့ခုနကကျွန်ခုနကရ
ပရိသတ် တွေ ကို ရည်စည်း ခြင်း နဲ့ ဒီ စကား ကြီး ရဲ့ ချိန် မှာ ပျော်ရွှင် စေ ခြင်း နဲ့ ဒါ ဥတီရာ ပေါ့ နော် ဆိုတော့ ဒီလို မျိုး 5 ဘတ် 6 ဘတ် ဖြစ် တယ် ဆို တာ လဲ သူ ရဲ့ ဇက် အရ ပြီး တော့ ဟို တရုပ် ဆောင် တွေ ရဲ့ အရေး ချင်း တစ်ခု နောက် ဒရိုက်တာ ရဲ့ အရေး ချင်း တို့ အများ ကြီး ပေါ့ နော် ဒီ စကား ကောင်း တကား ဖြစ် ဖို့ ဆို တော့ ကို 조사 ထား တဲ့ ဟာ လဲ အရ အောင်မြင် တယ် လို့ တမွန် သုံး သပ် ပါ တယ် အဲ့ တော့ လဲ ဝမ်း သာ ပါ တယ် ဒီ ကား လေး က ဟို ကြီး တဲ့ သူ တိုင်း သဘော ကျ တယ် တမွန် ကို တိုင်း လဲ အရင် ဝ တယ် ဘာ ညာ ဆို မယ် ဇက် ကောင် အရ ဟို ซักกองอย่าวินนี่แหละปုံเป็ดปั้นเป็ดไอ้โหลမျိုးโหซักกองเนี่ยมาไล่ผัดแต่หาမျိုးไม่ห่มนี่อูปะเนาะเอ่อตะชั่วก็โหคว้าได้สุบิ่มแม้โหซักกองอย่าไล่ผัดนี่แหละขาจ้ะแล้วตะหมดแล้วตึกอยู่ไม่เปล่าจ้ะอ้าฟิลมาตรุก็แค่เนี่ยเบสิกแก่แหละปะวินเนี่ยลงว่าไม่ตัดเหมือนโลเคชั่นก็ตะบอดจ้ะไอ้นี่น่ะนี่ก็มีแต่นี่น่ะหมดอ่ะดากลิ้งคือดีไซน์น่ะเฮ้ยมา กูจนพุ่มเนี่ยมานั่นแหละไปสิเนี่ยกูจะเอ็นจินแล้วอ๋อเอ็นจินแล้วอ๋อไอ้รู้สิดาสุดเลยกองมานี่อดอ่ะยังตะปอกกระดาไอ้รู้สิดาสุดเลยกองมานี่ตัวอุ๊ดท่าดาเบยอยากจ้าดิมากแกมกันอ๋องาเซ 知道那路里面吧，喏，你路里路里没啊？你路里要的，半年也行，那也那冬天也行。那么表路不孬，哦，这个这个高木啊，加入，这要太穷穿的路来没有，driver过来来高木路来的，这有上的公路，这个这个高路嘛，都。 ไก่ตัวอ่ะนะเตี้ยวส่องเนี่ยอกลงโหดีสก้าตะกาลงมาตูไก่ตัวอ่ะนะเตี้ยวส่องเนี่ยอกลงแล้วตูไก่ตัวอ่ะဖြစ်တဲ့အတွက်ดไรด้าရဲ့အချင်းလည်းအများကြီးလိုတယ်ပြတေးုံဆောင်เนี่ยအကုန်လုံးကလည်းသူ့အပိုင်းနဲ့သူ့ဘောเนาะဟိုစူးစားဖို့ပြင်ဖို့လိုတယ်ကိုရဲလဲတော့ကိုကျန်တော့ဟိုမြင်မြတ်တို့ဆိုတာကဟိုအရန်ပိုင်တယ်လीဒီဟိုခေါမိတ်ကိုအရန်ပိုင်တယ်အဲတမောကြတော့တမောဇက်ကောင်မှာနေလိုက်တာ
through your brother, the more young one, and my idea will be your yarn, Saka, Nanny, I am a mamma hope, or not Nanny, I am a mamma hope, the enemy and yelly adorn yaga, be all alone, Hata, Popo, Popo, Papa, Leve, or Wana Painaga, mamma hope. ဆိုတော့အာရိုက်ပါဆိုတော့โอเคအဲ့ဆိုရိုက်မယ်ပေါ့ဆိုတော့ခုနပြောလို့ပေါ့เนาะဇက်ကောင်မှနေလိုက်တဲ့ဇက်ကအလိုရလောက်လိုက်တဲ့ခါကျတော့အဲ့ဒီဝါရပိန်နဲ့လှရမလှအောင်ဆိုတာကမဟုတ်တော့ဒါတမလို့တရုတ်ဆောင်နေဆိုတာလဲကိုကိုယ်တိုင်ကလဲအဲ့လိုဟိုအလှပနဲ့တက်လာတာမဟုတ်လေဒီလိုနေရာအနေထားရောက်လာတယ်ဆိုတာတမောကတရုတ်ဆောင်မဲ့ပိုင်းမှာပြိတ္တကချစ်ကြလို့ဟိုဒီနေရာအချီကိုရောက်လာတယ
lah mudi bawa no. Oh, bahagian tu, tu tadi pelan leh mulut tu mungkin mara. Oh, kuda mana kaya ilusi leh. Oh, kalau pelan leh.
Zalanu letesha, Saka Kong, Shapuya, Shapula Jare, Sanyon letesha, Yajare, Tishale, Mayai came up reproduction, Rekanagna Lojare, Table Shooting, Lojare, or Pisimo by Maletisha Lomare, Jade Male, who are Chila Illusion, Tita Vareta. I mean, I took the lab, or not totally a pine yard at the moment, I want our way. Show dinner Sunday, live at Hook, Kenya, or not, I hardly are all, like Lenamale, Rolly. မပြောတတ်ဘူးကျွန်တော်တို့ရုပ်ရှင်ထွက်လာတဲ့အပိုင်းမှာတော့ဟိုတွတ်တက်လာတာတွေများတယ်အခုဆိုနိုင်ငံတကာမှာတောင်စုတွေရတဲ့ကားတွေအများကြီးထွက်လာဆိုတော့ရုပ်ရှင်လောကသားကြောင့်လည်းအများကြီးဝန်တာတယ်